ဆက်လက်ပြီးပိတ်သက်ဒီကိုနောက်ထပ်တင်ဆက်ပေးခြင်းတဲ့သတင်းတစ်ပုဒ်ကတော့မယူသိရဲ့အနွေအားဒီအပြောင်းရွှေ့လှူရှားမှုအပေါ်ကိုဤစိတ်ပြတ်နေခဲ့တဲ့ဒါနီးပြတ်မော်ရီညိုနဲ့ပတ်သက်တဲ့သတင်းကိုတင်ဆက်ပေးကြပါမယ်မန်ယူနီပြမော်ရီညိုကတော့အနွေရသည့်အပြောင်းရွှေ့ကာလမှာသူစိတ်ကြိုက်ကစားသမားတွေခုံနိုင်ခြင်းမရှိသေးတာကြောင့်အသင်းရဲ့အလှရှားမှုတွေအပေါ်မှာစိတ်ပျက်နေတယ်လို့သိရပါတယ်။ဒါကတော့မော်ရီညိုဟာမန်ယူအသင်းကဒါခေါ်ယူဖို့လိုအပ်နေတဲ့ကစားသမားစင်းကိုအမှုဆောင်အရာကြီးချုပ်အဝတ်တန်ပေးထားပြီးဖြစ်ပေမဲ့လက်ရှိအချိန်ထိအပြောင်းရွှေ့ကိစ္စတွေမဖြစ်မောက်သေးတာကြောင့်စိတ်ပြတ်နေခဲ့တာဖြစ်ပါတယ်။နီပြမော်ရီညိုဟာဒါနွေရသည့်အပြောင်းရွှေ့ကာလကလေးကကစားသမားတစ်လေးဦးထိခေါ်ယူဖို့ပြောထားခဲ့ပြီးတော့ခုချိန်အထိကတော့ဒါဘင်ဖီကာအသင်းမှနောက်ခံလူလင်ရီလော့တူတဲ့ကိုသာခေါ်ယူထားနိုင်ခဲ့တာလည်းဖြစ်ပါတယ်။ပြီးခဲ့တဲ့2019ဘောလုံးရာသီကကျွန်တော်တို့ကအသင်းမှအားထားရတဲ့ကစားသမားလုံလောက်မှုမရှိတာကြောင့်မန်ယူအသင်းကယူရိုပါလိပြိုင်ပွဲတစ်ခုတည်းကိုသာအယုံဆိုင်ကစားခဲ့ရပြီးတော့ပရီးမီးယားလိမ်မှာတော့အဆင့်6ဖြင့်သာရာသီကုန်ဆုံးခဲ့ရတာလည်းဖြစ်တယ်။ဒါနီပြမော်ရီညိုကအသင်းကထောက်ခွာဖို့တေချာနေပြီဖြစ်တဲ့တိုက်စစ်မှုအီဗိုင်မိုဗစ်ကျွန်တော်ကအဲ့နေရာမှာအစားထိုးနိုင်မှုအတွက်ရီယယ်မက်ဒစ်တိုက်စစ်မှုမူရာတာကိုအလိုရှိနေပြီးတော့အပြောင်းရွှေ့ကိစ္စတွေကအခုချိန်အထိကိုသဘောတူညီမှုမရနိုင်သေးတာလည်းဖြစ်ပါတယ်။ဒါပြင်နီပြမော်ရီညိုအနေနဲ့ကမ္ဘာအဆင့်မီကွင်းလယ်ကစားသမားတွေကိုလည်းခေါ်လိုနေပြီးတော့မူနာကိုအသင်းမှဖာဗင်ဟိုအင်နာမီလန်အသင်းမှပါရီစစ်စပါအသင်းမှအဲရက်တိုင်ယာနဲ့ချက်စီအသင်းမှမတ်တစ်တို့ကိုပြင်မှတ်ထားနေတယ်လို့လည်းသိရပါတယ်။ဒါမန်ယူအသင်းကယခုနှစ်နွေရာသီအပြောင်းရွှေ့ကာလမှာပေါ့ပါဘိုင်းလီကျွန်တော်အရင်ကဒါနွေရာသီပြောင်းရွှေ့ကာလမှာပေါ့ပါရဲ့ဘိုင်းလီရဲ့ကျွန်တော်မစ်ခစ်တာရန်အီဗိုင်မိုဗစ်အစားရှိတဲ့ကစားသမားတွေကိုဇူလိုင်လအတွင်းမှာအပိသက်ခေါ်ယူနိုင်ခဲ့ပေမဲ့လေဒီခုနှစ်မှာတော့လင်နီလော့တူတဲ့ကိုသာခေါ်ယူထားနိုင်ခဲ့တာကြောင့်ဒါမော်ရီညိုအနေနဲ့ကတော့ရာသီကြိုပွဲစဉ်တွေမတိုင်မီကစားသမားတွေကိုအပိသက်ခေါ်ယူနိုင်မှုဆန္ဒရှိနေခဲ့တာလည်းဖြစ်ပါရယ်ခင်ဗျဟုတ်ကဲ့ပါအခုဒါပြည်သက်တွေကိုတင်ဆက်ပေးခဲ့တဲ့သတင်းအကြောင်းကတော့မန်ယူအသင်းရဲ့နွေရာသီအပြောင်းရွှေ့မှာလှုပ်ရှားမှုဒါနှောင့်နှေးနေမှုအပေါ်ကိုစိတ်ပြက်နေခဲ့တဲ့နီပြမော်ရီညိုနဲ့ပတ်သက်တဲ့သတင်းကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်။ဆက်လက်ပြီးပြည်သက်တွေကိုနောက်ဆုံးတင်ဆက်ပေးခြင်းတဲ့သတင်းအကြောင်းကတော့လန်တစ်ဖောက်ရောင်းမဲ့ပရီးမီးယားလိဂ်အစားအသောက်များဆိုတဲ့သတင်းကိုတင်ဆက်ပေးခြင်းပါတယ်။လက်ရှိနွေရာသီအပြောင်းရွှေ့ကာလမှာထူးခြားမှုများစွာဖြစ်ပေါ်နေပြီးတော့ငွေကြေးဖောင်းပွားမှုကပြည်သက်တွေအတွက်အားအသင့်စရာဖြစ်နေတယ်လို့အသင့်သင့်ရှားမဲ့ကစားသမားတွေထဲမှာပြည်သက်တွေထင်မှတ်မထားတဲ့ကစားသမားတွေပါဝင်နေပါတယ်။ဒါကတော့ဒါယခုနှစ်အပြောင်းရွှေ့ကတော့အားအသင့်စရာတွေအပြည့်နဲ့ကျွန်တော်ကချက်စီအသင်းမှသာဒါကစားခဲ့တဲ့နောက်ခံလူကျွန်းတွေတွေဟာချန်ပီယံရှစ်ကလပ်အက်စတွန်ဗီလာအသင်းကိုပြောင်းရွှေ့သွားခဲ့တယ်။ပရိုတေရီယာချက်စီအသင်းနဲ့စာချုပ်ကုန်ဆုံးသွားခဲ့ပြီးကစားသမားဘွားကအနားယူတော့မယ်လို့သတင်းတွေထပ်ပေါ်ပေးမိလေ။ချန်ပီယံရှစ်ကလပ်အက်စတွန်ဗီလာအသင်းကိုအာအသင်းပွင့်ပြောင်းရွှေ့သွားခဲ့တာလည်းဖြစ်ပါတယ်။နောက်ထပ်ဒါအသင်းသစ်ရှာမဲ့ကစားသမားကတော့ချက်စီတိုက်စစ်မှုဒီဂိုကော့စတာဖြစ်ပါတယ်။ကမ္ဘာအဆင့်မီတိုက်စစ်မှု2ဖြစ်တယ်လို့တရားဒီကိုကိုကျွန်တော်ဒါ20နဲ့အထက်သိယူနိုင်တဲ့ကစားသမား2ဖြစ်ပေမဲ့သူ့ရဲ့စိတ်နေစိတ်ထားကြောင့်နီးပြကွန်တီရဲ့မျက်နှာသာပေးမှုကိုမရရှိခဲ့ဘဲနဲ့အသင်းမှထွက်ခွာရမယ့်ကစားသမားဖြစ်ရှိနေတယ်။မန်ယူတိုက်စစ်မှုရိုနီကလည်းအသင်းမှထွက်ခွာဖို့ရှိနေပြီးအသင်းရဲ့အမေရိကခရီးစဉ်မှာမပါဝင်ဘူးလို့သတင်းတွေထပ်ပေါ်နေတာဖြစ်ပါတယ်။ရိုနီကတော့ပြီးခဲ့တဲ့ဒါရာသီကလည်းမန်ယူအသင်းမှနေရာမျှခဲ့တယ်လို့နီးပြမော်ရီညိုရဲ့အနာဂတ်အစီအစဉ်မှာမပါဝင်တော့ဘဲနဲ့အသင်းပြတော့မယ်လို့သတင်းတွေထပ်ပေါ်နေခဲ့တယ်။မန်ယူအသင်းမှနောက်ထပ်တိုက်စစ်မှု2ဖြစ်တဲ့ Ivan Movic ကလည်းအသင်းမှထွက်ခွာတော့မှဖြစ်ပြီးတော့သူ့ရဲ့ဒဏ်ရာအခြေအနေကြောင့်မန်ယူအသင်းကတက်တန်းတူစာချုပ်ချုပ်ဆိုဖို့ကိုညှင်းဆိုခဲ့တယ်။နောက်ထပ်ကစားသမား2ကတော့ဒါ Man City အသင်းရဲ့ကုသမာဂျိုဝယ်ဖြစ်ပါတယ်။ပြီးခဲ့တဲ့ရာသီကနီပြဂွာဒီယိုလာကင်တွဲစင်မှာကျွန်တော်တို့ကအသင်းမှအနာဂတ်မရှိတော့ဘဲနဲ့တိုရီညိုအသင်းကိုငားသွားရောက်ပြီးတော့ကစားခဲ့ရတယ်။လက်ရှိမှာလည်းကျွန်တော်တို့ကအသင်းသစ်ရှာဖွေရပြီးတော့ဒါအနာဂတ်အတွက်အဆုံးဖြတ်ချက်ကိုချရတော့မှလည်းဖြစ်ပါတယ်။ဒါအစင်းနဲ့အသင်းမှလည်းအသင်းသစ်ရှာမဲ့ကစားသမားရှိနေပြီးတော့တိုက်စစ်မှုကီရော့ဟာအသင်းမှအနာဂတ်မရှိတော့ဘူးလို့သတင်းတွေထွက်ပေါ်နေတယ်။ဒါပြင်လီဗာပူးအသင်းကလည်းတိုက်စစ်မှုစတာရစ်ကိုရောင်းချလုံနေပြီးတော့အစားထိုးစရာတိုက်စစ်မှု2ခေါ်ယူနိုင်မယ်ဆိုတော့ရင်ဒါစတာရစ်ကိုရောင်းချသွားမယ်လို့ပြည်ထောင်မီဒီယာတွေကဖော်ပြခဲ့ကြတာလည်းဖြစ်ပါရခင်ဗျ။ဟုတ်ကဲ့ပါအခုဒါပရိသတ်တွေကိုတင်ဆက်ပေးခဲ့တဲ့သတင်းအကြောင်းကတော့လန်တစ်ဖောက်ရောမဲ့ပရီးမီးယားလိဂ်ကစားသမားများဆိုတဲ့သတင်းကိုတင်ဆက်ပေးခဲ့တာဖြစ်ပါ